အားလုံးပဲမင်္ဂလာပါခင်ဗျာကံလန်းတီယုဆိုတာလူတိုင်းမှာပါတတ်တဲ့အရာတော့မဟုတ်ပါဘူးဒါပေမဲ့ပါတိုင်းလည်းကောင်းတာတော့မဟုတ်ပါဘူးဒီအကြောင်းနဲ့ပတ်သက်ပြီးထူးခြားတဲ့ကံလန်းတီယုရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကံလန်းတီယုကောင်းသလားမကောင်းဘူးလားဆိုတာကိုသူစားထွက်ပေါ်ရနေရဖို့ပါကြည့်ပြီးမှဆုံးဖြတ်သင့်ပါတယ်မွေးရပါကံလန်းကလူတချို့မှာရှိနေတတ်ပါတယ်တချို့ကလည်းကြိုးစားလာလို့ကံလန်းပြောင်းလဲလာတာကြီးလည်းရှိပါတယ်တချို့ကကံလန်းကြောင်ကြီးဖျောက်တန်းနေတာကိုကြည့်ပြီးတော့အရန်ကောင်းတယ်လို့ထင်နေတာတွေလည်းရှိပါတယ်။ကံလန်းကြောင်ကပြတ်တောက်ပြတ်တောက်ရှိနေရင်ကံဆိုးတာလို့ထင်တတ်ကြပါတယ်။အမှန်တော့ဒီလိုမဟုတ်ပါဘူး။ကံလန်းကြောင်ပြတ်တောက်ပြတ်တောက်ရှိတိုင်းလည်းကံမဆိုးနိုင်တယ်လို့ကံလန်းကြောင်ကြီးဖျောက်တန်းတိုင်းလည်းကံမကောင်းနိုင်ပါဘူး။ပုံမှန်ပြထားတဲ့ကံလန်းကြောင်ကိုကြည့်ပါ။ကံလန်းကြောင်ကလက်ကောက်ဝတ်အောက်ကအရစ်လေးတွေစီကနေတဆင့်တက်လာပါတယ်။အဲ့ဒီအရစ်လေးတွေရဲ့အလဲဘဟိုကနေတက်လာပြီးလက်ခလေအောက်ထိကိုရောက်ပါတယ်။ဒါဆိုသူကကံလွန်ကောင်းနေတာလား။မဟုတ်ပါဘူး။အဲ့လိုလူတွေကကို့အတွက်ဒါမှမဟုတ်တခြားသူတွေအတွက်ကိုငယ်ရွယ်စဉ်ကတည်းကကိုပဲတာဝန်ယူပြီးဆောင်ရွက်ပေးနေရတတ်ပါတယ်။အဲ့ဒီလက်ကောက်ဝတ်အလဲဘဟိုကနေပြီးတော့ထိဆိုင်နေလို့ရှိရင်ပူဆွေးဝမ်းနေစရာကောင်းတတ်တဲ့အကြောင်းချင်းရာတွေကိုရင်ဆိုင်ရတတ်ပါတယ်။အဲ့ဒီတော့သူကကံကောင်းတာမဟုတ်တော့ပဲတောကတွေများနေတဲ့လူတစ်ဦးဖြစ်သွားရပါတော့တယ်။နောက်တစ်ခုကတော့ကံလန်းအားနေခြင်းပဲဖြစ်ပါတယ်။ကံလန်းအားနေနေရင်ဘာလုပ်ကြရမလဲ။ကံလန်းကအားနေပြီးကံကမလိုက်အလဲလဲအပြုတ်ပြုတ်ဖြစ်နေမှဆိုရင်တော့ဘာမှမလုပ်ပါနဲ့မရပါဘူး။ပုံမှန်ပြထားတဲ့နမူနာလက္ခဏာမှာလက်ဝါးပြင်အလဲကကံလန်းအားမကောင်းပါဘူး။အပြက်ပြက်တွေနဲ့ဖြစ်နေပါတယ်။ဒါပေမဲ့လက္ခဏာရှင်ကအသက်30လောက်ပဲရှိနေပါသေးတယ်။ဒါပေမဲ့သူ့အသက်50လောက်မှတော့အောင်မြေလန်းအားကောင်းနေတဲ့အတွက်ငယ်နေသေးရင်ဒီအချိန်မှာငြိမ်နေတာအကောင်းဆုံးပါပဲအဲ့ဒီအတွက်တော့ကုသိုလ်ကောင်းမှုတွေလုပ်ပေးရပါမယ်ပရာဟိတတွေလုပ်ပေးရပါမယ်ဒါမှပဲကံလန်းပြတ်နေတာကျိုးနေတာတွေဟာပြန်ဆက်မိလာလိမ့်မှာပဲဖြစ်ပါတယ်ဒီကနေ့လက္ခဏာပုဒ္ဒတာတွေကတော့ဒီလောက်ပါပဲအားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ